ဘယ်လိုလဲဆိုရင်အခုဥစ္စာကျွန်တော်တို့ရှင်ဒီဘက်ခေတ်ကြီးကိုကာတည်လားဒီဂျစ်တယ်အေဂျင်းဆိုတဲ့ခေတ်ကိုရောက်နေတာအာမွေးကလေးအဲ့ကလေးတွေကဒီဂျစ်တယ်နဲ့ကြီးရကြီးရောအဲ့ဒီကြီးလာတဲ့အဲ့ဒီကြီးလာတဲ့ခင်းနဲ့မီးလာတဲ့နောက်မှာနောက်ဆက်တွဲအန်တွေရအများလာလေဥပမာဘယ်နှစ်နှစ်ဆိုလို့ရှင်ကလေးကိုဒီဂျစ်တယ် device တွေပေးမသုံးသင့်ဘူးဘယ်နှစ်နှစ်ဆိုရင်ဆိုရှယ်နဲ့ပတ်သက်တဲ့ဥစ္စာတွေပေးမသုံးသင့်ဘူးပေါ့နော်အဲ့လိုမျိုးတွေအေဟိုမျှဝေမဲ့အစီအစဉ်ပေါ့အခုအစီအစဉ်ရတာဟာ ဟုတ်ကဲ့မိဘအနေနဲ့ကိုအာလုံးလုံးတည်တည်နေတာပါဘာဖြစ်လို့လဲဆိုကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်အခုရပ်ပိုင်းအခုနှစ်ပိုင်းနေမှာအရန်ကိုဆိုရှယ်ကခေတ်စားလာလေ Facebook တခုကိုပဲဆိုရှယ်နေနဲ့တုံးနေကြတယ်တုံးနေတဲ့ခါကျတော့အဲ့ဒီအန်ရယ်ကကျလို့ရှိရင်အခုကလေးတွေရဲ့အနီးနားလက်တကောင်ရောက်နေပါပြီဟိုတလောဆိုရင်ဆိုရှယ်ကနေပြီးတော့လှမ်းပြီးတော့သူ့ကို message ပေါက်ကနေနိုင်ဘူးမကောက်ကနေနိုင်တော့အဲ့ကလေးတွေရဲ့အန်ရယ်အဲ့ဒီအင်တာနက်ကနေပြီးတော့စိုက်ဘာဘူးလေးပေါ့စိုက်ဘာဘူးလေးအန်ရယ်အရန်ကိုစိုက်ဘာဘူးလေးက အရန်ကိုအရန်ကိုဘယ်လိုပြောမလဲအဖြစ်များနေပြီကွာအဖြစ်များနေဆိုခလေးတွေကိုမိဘတွေနေနဲ့ဘယ်လိုကာကွယ်စောင့်ရှောက်ရမလဲခလေးတွေကိုဘယ်လိုမျိုးပေးသုံးရမလဲဘယ်အသက်အရွယ်မှာဆိုရှယ်ပေးသုံးရမလဲအဓိကတော့အဲ့လိုမျိုးတွေပေါ့ဟုတ်ကျွန်တော်ကအဓိကတော့ဒီပွဲကိုခလေးတွေတက်ဆိုင်မိဘတွေကိုသိစေနေမှာပါဒါဆိုတော့အမညနေတော့ပဲခလေးတယောက်နဲ့အင်တာဗျူးလိုက်တဲ့အချိန်မှာဒီ Facebook အကောင့်တပိဘယ်ရရလဲလို့မိတဲ့အချိန်မှာ အရန်ထူးစမ်းနေနော်ပြီးသူ့အမေဖွင့်ပေးရကြတယ်တချို့ကလေးကကြာသူတို့ဖာသာသူတို့ခိုးဖွင့်ပါတယ်တဲ့အဲ့ဒီအချိန်မှာသူ့အမေတိသွားတော့စူပါတယ်တဲ့ဒါမဲ့အဲ့အကောင့်ကိုသူ့အမေမဖြတ်တတ်ဘူးတဲ့အဲ့တော့အမေအေဒီကတော့ဒီပွဲလေးက share လုပ်ချင်တဲ့ပွဲပေါ့ဟုတ်